ဟုတ်ကဲ့အခုကျွန်တော်တို့ဒီ58.2 100Ah TMDA battery ကိုဖွင့်ပေါက်စင်မလို့ခင်ပါကျွန်တော်ဒီအရှိ့မှာရှိတဲ့ဟလာအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့အဲစုံမိတ်ဆက်ပေးခြင်းနဲ့အားအတွက်လဲဆိုတော့ဒီအထဲမှာရှိတဲ့ BMS နဲ့ဟလာအကြောင်းအရာကိုကျွန်တော်ပြောတဲ့အခါမှာဒီဒီမှာရှိတဲ့ကောက်စာနဲ့ link လောက်တာကိုတိတိကျကျလေးမြင်စေချင်လို့ပေါ့နော်အဲ့တော့ဒီစစ်မှာတော့သုံးသံတိုင်မဲ့ battery တစ်လုံးမှာ battery အဲ့ဘာရနေပဲဖြစ်စေကျွန်တော်ကြံတဲ့၃ညနေပစ္စည်းတွေလည်းဖြစ်စေထိဆက်ပြီးတော့တွုံးလို့ရအောင်ဘက်ထရီတာမင်လည်းငုထုတ်ပေးတာတဲ့အပေါုံလုံးနဲ့အနှုံကုန်ပေါ့နော်နောက်တစ်ခုကတော့ဒီဘက်ထရီရဖွင့်ပိတ်လုပ်ဖို့အတွက်ခလုတ်တစ်ခုပါတယ်ဒီဘက်ထရီဖွင့်ချင်ရင်လည်းခလုတ်ကိုနှိပ်ပြီးတော့ဖွင့်လို့ရတယ်ပိတ်ချင်ရင်လည်းဒီခလုတ်ကိုနှိပ်ပြီးတော့ပိတ်လို့ရတယ်နောက်တစ်ခုကတော့ဒီ LCD display တစ်ခုပါလာတယ်အဲ့ဒါကဘာလဲဆိုတော့ဒီဘက်ထရီရဟာလာ voltage အခြေအနေတွေဟာလာ chargein သွေးနေတာလား discharge လုပ်နေတာလားဒါမှမဟုတ်ရေဘက်ထရီရ remaining capacity ဘယ်လောက်ရှိသလဲ အဲဒါမျိုးတွေစာအကုန်ကြီးလို့ရတယ်ဗောနောဒီတက်ပို့ပြီးတော့အသေးစိတ်ကြီးခြင်းလဲကြီးလို့ရသည်လေဒီအထဲမှာတည်စောက်ထားတယ်ပရီဆဲလေးတွေရယ်တလုံးချင်းရယ်ဗိုဒေ့စ်တွေကာရန့်တွေအစုံလုံးကျွန်တော်တို့ကြီးလို့ရသည်လေတော့ကြီးခြင်းရယ်ကြီးလို့ရတယ်အဲ့တော့ပြီးရင်နောက်တစ်ခုကတော့ဒီမှာ communication port တွေထည့်ပြီးထားတယ်အဲ communication port ကသုံးမျိုးပါတယ် RS232 ရယ် RS485 ရယ်ကမ်ပေါ့ရယ်ဗောနောဒီသုံးခုပါ RS232 ကတော့ကွန်ပျူတာနဲ့ဆိတ်ဖို့အတွက်ကျွန်တော်သုံးတယ် RS485 နဲ့ ကံပေါကတ so ော့ဘက်ထရီတစ်လုံးနဲ့တစ်လုံး parallel ချိတ်တဲ့အချိန်နောက်တစ်ခုက impatter နဲ့ချိတ်တဲ့အချိန်ပါကျွန်တော်သုံးနေပါတော့။အဲ့တော့ဒီ RS485 ကံပေါ RS232 တွေကိုသုံးပြီးတော့ချိတ်တဲ့အခါမှာကျွန်တော်ဒီ impatter တွေမှာ setting ထည့်တဲ့အခါမှာ lithium battery အပြင်ကို battery lithium battery အမျိုးအစားကိုချိတ်ဆက်ပြီးတော့သုံးထားတာပါလို့ပြောတဲ့အပြင်ကိုဘာသက်ရွေးရတယ်လဲဆိုတော့ protocol ဆိုတဲ့ဥစ္စာကိုထက်ရွေးပေးရတယ်။ဒါတော့ဒီ installation လုပ်တဲ့လူတွေအနေနဲ့သိမဲ့လို့ ကြုံမှုမဲ့လို့သင်ပါတယ်နော်အဲ့တော့ကျွန်တော်အင်ပါတာမှာဒီသက်ဆိုင်ရာလစ်သီယမ်ဘက်ထရီနဲ့ချိတ်တဲ့အခါမှာအင်ပါတာမှာ BMS ပေါ့အပေါက်တစ်ပေါက်ပါတယ်ပြီးရင်ဒီအရှိတယ်ကံဘောသုံးဖို့ RS485 နဲ့ကျွန်တော်ဒီဟိုချိတ်မှာပေါ့နော်အကြိုးတစ်ချောင်းသုံးပြီးတော့ချိတ်မယ်ချိတ်ပြီးသွားတဲ့အခါမှာဒီအင်ပါတာတွေရဲ့သက်ဆိုင်ရာအင်ပါတာအမျိုးအစားလိုက်ပေါ့နော်ဆက်တင်နံပါတ်တွေတော့တူခြင်းမတူလိမ့်မယ်ဒါပေမဲ့ရွေးပေးရကြခြင်းတော့အတူတူပဲဒါလဲဆိုတော့ဘက်ထရီအမျိုးအစားပေါ့နော်အင်ပါတာတွေက ဒီအောက်မှာသူ့ရဲ့အောက်မှာインပါတဘက်ထရီကိုတက်လိုက်တဲ့အခါမှာတက်ထားတဲ့ဘက်ထရီอ่ะဘက်ထရီလဲဆိုတာကိုသူမသိဘူးအဒါကြောင့်မလို့ကျွန်တော်တို့ကဟိုဒီインပါတာကိုစက်တင်ထည့်ပေးရတယ်ကျွန်တော်တို့သုံးတာကတော့လက်အက်ဆစ်ဘက်ထရီမျိုးစားတွေဖြစ်တဲ့ J AGM Floated တွေပါဒါမှမဟုတ်ရင်လဲကျွန်တော်တက်ထားတာဟာလစ်သီယမ်မှာဒီလိုရွေးပြရတယ်ပုံမှန်လက်အက်ဆစ်ဘက်ထရီကိုဟိုလာ AGM ဂျေတွေကိုကျွန်တော်ရွေးလိုက်ရင်တော့ဘာမှလုတ်ပြစရာစက်မလိုတော့ဘိမဲ့လို့ဒီလစ်သီယမ်ကိုရွေးလိုက်ပြဆိုတာ ਨੇ ဘာလောက်ပြရတယ်ဆိုတော့ protocol ဆိုတဲ့ကိစ္စလေးကိုကျွန်တော်ထက်ပြီးတော့ရွေးပြရတယ်ကျွန်တော်အပိုင်းလေးကိုအဓိကပြောကြင်တာဗောနော်အဲ့တော့ကျွန်တော်ဒီ communication တစ်ခုလုပ်တယ်ဆိုတာကလူတယောက်နဲ့တယောက်စကားပြောတို့လို့ပါပဲเนาะလူတယောက်နဲ့တယောက်စကားပြောတဲ့အခါမှာဟိုနှစ်ယောက်ဗောနော်အဲ battery ဒီဆက်ပြစ်စီးဆိုရင်တော့ battery နဲ့ impair ပါဗောနော်တယောက်နဲ့တယောက်စကားပြောတဲ့အခါမှာကျွန်တော်ဒီ communication အဲ signal တစ်ခုကိုကျွန်တော်တို့သုံးရတယ်ဗောနော်ဟိုဥပမာကျွန်တော်လူစဉ်တယောက်နဲ့တယောက်ပြောတဲ့အခါမှာ ဟုတ်လားကျွန်တော်ပြောခြင်းနဲ့ data အချက်လက်ကိုတယောက်လူတယောက်ရဲ့နားကိုဝင်သွားအောင်လို့တွေ့ကျွန်တော်အခုပြောနေသလိုပဲဘာလို့၃၀0လဲဆိုတော့ဒီအတန်တစ်ခုဖြစ်လာဖို့တွေ့လေးကိုကျွန်တော်သုံးရတယ်ပေါ့နော်အဲဒါပေါ့နော်လေးကိုကျွန်တော်သုံးရတယ်ဒါအပြင်လေးကိုသုံးပြီးတော့ကျွန်တော်ပြောခြင်းညာတွေပြောလို့ပြောလိုက်တာ ਨੇ တစ်ဖက်လူကနားလေသလားဆိုတော့မလဲဘူးသူလဲဒီလေးကိုသုံးပြီးပြောတာပဲကိုလဲဒီလေးကိုသုံးပြီးပြောတာပဲဒါပေမဲ့ protocol မတူရင် तू ပြောတော့ကျွန်တော်နားမလဲဘူးဟုတ်လားကျွန်တော်ပြောတော့လေ तू နားမလဲဘူးဒါကြောင့်မလို့ impactor တွေမှာ ကျွန်တော်တို့ကဘက်ထရီမျိုးစားရွေးတဲ့အခါမှာလစ်သီယမ်မာလို့ပြောလိုက်ုံနဲ့မပြီးသွားဘူးလစ်သီယမ်လို့ပြောလိုက်တာဟာဒီ RS485 တော့မဟုတ်ကမ်ဖို့ကိုသုံးပြီးတော့ communication electric signal တခုကိုသုံးပြီးတော့ကျွန်တော်တို့ data အချက်လက်ပေးပို့မယ်ဆိုတဲ့ပုံစံကိုတွားတာပေါ့နော်အဲအဲ့လိုပဲအဲ protocol ကိုကျွန်တော်ရွေးပြရတယ်ဆိုတာကျွန်တော်ဒီဟာလားမြန်မာဘာသာစကားကိုသုံးတယ်တခြားသူဒီနိုင်ငံခြားဒီ tourist တက္ကူကောင်ဘာလဲအင်္ဂလိပ်ဘာသာစကားကိုသုံးမှဲဆိုရင်ကျွန်တော်တို့ကဘာသာစကားတူဖို့လိုတယ်ဒါကြောင့်မလို့ protocol ကိုတူအောင် ช่วยไปปูรู้เลยนอโปรโตคอล12345อาศิทธิ์ตะเพียบปอนอดังนั้นเนาะเราเจอดี ówczas นี้เนี่ยปัดตะบีน้าเลยไปรู้ทีเลยเรารู้ดี ówczas โอ่สะပြီးတော့ဖွင့်เอา